မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘီအန်ဒီရဲ့အတွေ့အကြုံကင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထိုင်ရအောင်ပါ။ဒီကနေ့ဇူလိုင်လ30ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့2020ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေကိုကျန်းဘတ်စစ်တပ်ကမတရားဖမ်းဆီးပြီးဥပဒေပုံမှန်မျိုးစုံတက်ဖမ်းဆီးနှိပ်စက်နေတဲ့စီရင်ကို CRPH ကထုတ်ပြန်လိုက်တဲ့သတင်းအဝင်အနှစ်ကာကွယ်ထိန်းသိမ်းရေးအတွက်ဂျားကာလာစီမံအုပ်ချုပ်မှုဆိုင်ရာမူဝါဒတွေကိုထုတ်ပြန်လိုက်တဲ့သတင်းထန်တလန်မြို့နယ်ဂျားကာလာပညာသင်ကြားရေးကပထမအကြိမ်အတန်းတင်စာမေးပွဲပြုလုပ်ရာကျောင်းသား 9,000 ကျော်ဖြည့်ဆို့ခဲ့ကြရတဲ့ဆိုတဲ့သတင်းရန်ကုန်တိုင်းအတွင်းမှာနန်းထိုင်အောင်စစ်စင်ရေးတွေဇက်တိုက်ပြုလုပ်နေတဲ့ဆိုတဲ့သတင်းအကြမ်းဖက်စစ်တပ်ကဟာခါထန်တလန်လမ်းပေါ်ကတရားကိုပြင်ဆင်ဖို့ကြိုးစားနေလို့စစ်ရေးတင်းမာလာနိုင်ပွဲရရှိရာဖြီးသူတွေကိုခီးသွားလာခြင်းမပြုဖို့အတွက်ချင်းကာကွယ်ရေးတပ်တွေကသတိပေးလိုက်တဲ့ဆိုတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုတပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့2020ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေကိုအကြမ်းဖက်စစ်တပ်ကမတရားဖမ်းဆီးပြီးဥပဒေပုံမှန်မျိုးစုံတက်ဖမ်းဆီးနှိပ်စက်နေတဲ့စီရင်ကို CRPH ကထုတ်ပြန်လိုက်တဲ့သတင်းမှာ2020ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေကိုအကြမ်းဖက်စစ်တပ်ကမတရားဖမ်းဆီးပြီးဥပဒေပုံမှန်မျိုးစုံတက်ကစစ်ကြောရေးမှာလူမဆန်စွာရက်ဆက်ညှဉ်းပန်းနှိပ်စက်တာတွေကြောင့်တည်ဆုံသွားတဲ့သူတွေရဲ့လူခွင့်ချိုးဖောက်ခံရမှုတွေနဲ့ဆက်ရင်းပြီးတော့ပြည်အောင်စုလွှတ်တော်ကိုယ်စားပြုကော်မတီကဒီကနေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်အခုလိုလွှတ်တော်ကိုယ်စားလှယ်တွေကိုဖမ်းဆီးထိန်းသိမ်းခံရမှုအခြေအနေတွေနဲ့ဆက်လင်းပြီးတော့သတင်းချက်လက်တွေကိုစင်စက်မပြတ်မှတ်တမ်းကောက်ယူတာဟာနိုင်ငံတကာကိုသိရှိနိုင်စေရန်အတွက်ဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေယနေ့အချိန်ထိဖမ်းဆီးထိန်းသိမ်းခံပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်34ဦးရှိပြီးပြန်လည်လွတ်မြောက်လာတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်9ဦးရှိတာကြောင့်လက်ရှိဖမ်းဆီးထိန်းသိမ်းခံနေရသူ28ဦးရှိတယ်လို့ဖော်ပြထားပါတယ်။တိုင်းဒေသကြီးထမမဟုတ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဖမ်းဆီးထိန်းသိမ်းခံရသူ89ဦးရှိပြီးတော့ပြည်လဲလွတ်မြောက်လာသူ12ဦးရှိတာကြောင့်လက်ရှိဖမ်းဆီးထိန်းသိမ်းခံရသူ66ဦးရှိတယ်လို့ဖော်ပြထားပါတယ်။အဲ့ဒီ89ဦးထဲမှာ2ဦးကအချင်းတောင်ထဲမှာစေကူတာခွဲမပြုလို့တည်ဆုံခဲ့ရတယ်လို့ကျန်တဲ့2ဦးကလည်းဖမ်းဆီးပြီးတဲ့နောက်လမ်းဘေးတနေရာမှာရက်ဆက်စွာတပ်ဖြတ်ခံထားတာကြောင့်တည်ဆုံသူ2ဦးရှိတယ်လို့ CRPH ကဖော်ပြထားပါတယ်။အဲဒါကြောင့်ပြည်တော်စုအစင်လွတ်တော်ကိုယ်စားလှယ်တိုင်းဒေသကြီးနဲ့ပြည်내အစင်လွတ်တော်ကိုယ်စားလှယ်စုစုပေါင်းယခုလက်ရှိဖမ်းဆီးထိန်းသိမ်းခံနေရသူအရေအတွက်က53ဦးရှိတယ်လို့ဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကမတရားဖမ်းဆီးပြီးတော့အမှုစဉ်ဖမ်းဆီးခံရတာ၊နှိပ်စက်ခံရတာ၊သတင်းအဆက်အသွယ်မရရှိဘဲထိန်းသိမ်းခံထားရတာ၊ဖမ်းဆီးထိန်းသိမ်းခံလွတ်တော်ကိုယ်စားလှယ်အများစုကိုမြည်သည့်နေရာမှာထိန်းသိမ်းထားတယ်ဆိုတာကိုပဲမိသားစုဝင်တွေကိုယ်တိုင်မသိရှိရတာနဲ့တရားဥပဒေအရအကာအကွယ်ရယူခွင့်အပြည့်အဝမရရှိတာအဆရှိတဲ့အခြေခံလူအခွင့်အရေးတွေများစွာဆုံးရှုံးနေရတာနဲ့ဆက်လင်းပြီးတော့ CRPH အနေနဲ့သတင်းချက်လက်တွေကိုစနစ်တကျကောက်ယူပြီးတော့နိုင်ငံတကာလွှတ်တော်အဖွဲ့အစည်းတွေနဲ့လူအခွင့်အရေးအဖွဲ့အစည်းတွေထံကိုချိတ်ဆက်ဆောင်ရွက်နေတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အမွေအနှစ်ကာကွယ်ထိန်းသိမ်းရေးအတွက်ဂျာကာလာစီမံအုပ်ချုပ်မှုဆိုင်ရာမူဝါဒတွေကိုထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရအမွေနှစ်ဆိုင်ရာဂျာကာလာစီမံအုပ်ချုပ်မှုဗဟိုအဖွဲ့ကနေပြီးအမွေနှစ်ကာကွယ်ထိန်းသိမ်းရေးအတွက်ဂျာကာလာစီမံအုပ်ချုပ်မှုဆိုင်ရာမူဝါဒတွေကိုဇူလိုင်လ19ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်ချက်ထဲမှာအမျိုးသားညီညွတ်ရေးအစိုးရကနိုင်ငံတဝန်းလုံးမှာတည်ရှိနေတဲ့တိုင်းသားလူမျိုးစုအလုံးရဲ့သဘာဝနဲ့ယဉ်ကျေးမှုဆိုင်ရာအခွင့်အရေးတွေအမှတ်အသားလက္ခဏာတွေကိုထိန်းသိမ်းမြှင့်တင်ဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံအတွင်းလက်ရှိဖြစ်ပေါ်နေတဲ့ပြည်ပခါတွေကြောင့်သဘာဝနဲ့ရည်ကြည်မှုအမွေအနှစ်တွေပေါ်မှာစိုးကျတရားမှုမရှိစေဖို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကာကွယ်စောင့်ရှောက်သွားမှာပါအမျိုးသားညီညွတ်ရေးအစိုးရကမြန်မာနိုင်ငံအတွင်းမှာရှိတဲ့အမွေအနှစ်တွေကိုလူ့ဖွဲ့စည်းတစ်ခုလုံးရဲ့ကောင်းကျိုးအတွက်နဲ့တိုင်းသားလူမျိုးအသီးသီးကြောင့်မှငြိမ်းချမ်းရေးတရားစတာဖြစ်ရေးအတွက်ရှေ့ရှုဆောင်ရွက်မှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်မတူကွဲပြားတဲ့လူအဖွဲ့အစည်းကြားပုံမှန်ချစ်ခင်ရင်းနှီးလာစေမဲ့ဂျားကန်ပေါင်ကူတစ်ခုဖြစ်စေရန်တဘာဝနဲ့ရည်ကြည်မှုအမွေအနှစ်တွေကိုကာကွယ်တာထိမ့်သိမ့်တာနဲ့မြင့်တင်တဲ့လုပ်ငန်းတွေကိုချမှတ်ထားတဲ့အခြေခံမူတွေနဲ့အညီလှုပ်ဆောင်သွားမှာဖြစ်တယ်လို့ဂျားကာလာအတွင်းအမွေအနှစ်များထိမ့်သိမ့်ရေးအတွက်ဆောင်ရွက်ချက်တွေကအနာဂတ်ကာလမှာအမွေအနှစ်စီမံခန့်ခွဲဆိုင်ရာဖက်ဒရယ်မူဝါဒတရက်ချမှတ်နိုင်ရေးအတွက်အထောက်အကူဖြစ်စေရန်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အမွေအနှစ်တွေကာကွယ်ထိန်းသိမ်းရမှာခေတ်ဆက်ဆက်ချွင်းချံခဲ့တဲ့လူသားနဲ့တဘာဝရဲ့တိုးတက်ပြောင်းလဲမှုပြရုပ်တွေကိုစစ်ဘေးကြောင့်ထိခိုက်မှုမရှိစေရ
ရရှိတည်ထမ်းစေရေးနဲ့အနာဂတ်ကာလမှာသဘာဝနဲ့ရည်ကျင်းမှုအခြေပြုစီးပွားရေးကဏ္ဍတွေဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်မြန်မာနိုင်ငံကကတိကဝတ်ပြုထားတဲ့နိုင်ငံတကာသဘောတူညီချက်တွေပါပြဋ္ဌာန်းချက်တွေနဲ့အစာချုပ်တွေအမွေနှစ်ထိန်းသိမ်းရေးဆိုင်ရာတည်ဆဲဥပဒေတွေပါပြဋ္ဌာန်းချက်တွေအရစစ်မှတ်ပရိပခါတွေကြောင့်အမွေနှစ်များမပြည့်စုံမပြောင်းဆုံးစေရေးအတွက်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကာကွယ်ထိန်းသိမ်းဆောင်ရွက်သွားမှာဖြစ်ပါတယ်အထက်မှာဖော်ပြခဲ့တဲ့မူဝါဒတွေနဲ့အဲ့ဒါတွေနဲ့အညီလှုပ်ဆောင်ရမယ့်လုပ်ငန်းစဉ်တွေကိုထိရောက်စွာအကောင့်အထည်ဖော်ရမှာကြာကာလအတွင်းသက်ဆိုင်ရာအဖွဲ့အစည်းအလုံးနဲ့ညှိနှိုင်းပြီးတော့အမျိုးသားညီညွတ်ရေးအစိုးရဘက်ကတာဝန်ခံဆောင်ရွက်သွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ထန်တလန်မြို့နယ်ကြာကာလပညာသင်ကြားရေးပထမအကြိမ်အတန်းတင်စာမေးပွဲပြုလုပ်ရာကျောင်းသား 8,000 ကျော်ဖြည့်ဆို့ခဲ့ကြရတဲ့ဆိုတဲ့သတင်းမှာချင်းပြည်နယ်ထန်တလန်မြို့နယ်အတွင်းမှာရှိတဲ့ချင်းမျိုးသားတအူ CNF နဲ့ချင်းကော်ဝေးရေးတွက် CDF တို့ရဲ့ထိန်းချုပ်နယ်ပြည်မှာကြာကာလပြည်သူပညာရေးဌာနဦးဆောင်မှုနဲ့ပထမအကြိမ်ကြာကာလစာမေးပွဲကိုဇူလိုင်လ25ရက်ကနေပြီးတော့28ရက်နေ့အထိအောင်မြင်စွာကျင်းပခဲ့ပြီးတော့ကျောင်းသားကျောင်းသူ 8,000 ကျော်ဝင်ရောက်ဖြည့်ဆို့ခဲ့ကြပါတယ်။ထန်တလန်မြို့နယ်တောင်ကျော်၅ခုမှာကြာကာလစာမေးပွဲကိုတပြိုင်တည်းကျွန်တော်တို့ပြုလုပ်ကြပါတယ်။ဖြည့်ဆို့သူကျောင်းသားကျောင်းသူ 8,000 ကျော်ရှိကြပါတယ်။အဲ့ဒီ 8,000 ကျော်ထဲမှာစစ်ဘေးရှောင်ကလေးတွေက 3,000 ခန့်ရှိကြတယ်လို့ထန်တလန်မြို့နယ်ကြားကာလပညာရေးဌာနကပညာရေးမှူးစလိုင်းခရော့တောင်းကပြောကြားကြောင်းသချင်းချန်နယ်ကဖော်ပြထားတာပါစစ်ကောင်စီရဲ့အာဏာသိမ်းမှုကြောင့်အတန်းပိမြောက်အောင်မတင်ကြားနိုင်တဲ့ကျောင်းသားကျောင်းသူတွေကို6လတာပညာသင်ကြားရေးစနစ်နဲ့လွန်ခဲ့တဲ့6လကစတင်ပညာသင်ကြားပေးခဲ့တာဖြစ်ပြီးတော့အခုဇူလိုင်လမှာအတန်းတင်စာမေးပွဲပြုလုပ်ခဲ့တာပါပညာသင်ကြားပေးနေတဲ့ဆရာဆရာမတွေဟာ CDN ကျောင်းဆရာဆရာမတွေနဲ့ volunteer လူငယ်တွေဖြစ်ကြတယ်လို့ဆိုပါတယ်ထန်တလန်မြို့နယ်ကြားကာလပညာရေးဌာနအနေနဲ့ဆရာတွေအတွက်ထောက်ပံ့ကူညီပေးနိုင်ခြင်းမရှိပေမဲ့ကျေးရွာလိုက်မြို့ဝပြည်သူတွေကတတ်နိုင်တဲ့ဘက်ကနေကူညီပေးကြပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဌာနကလည်းကျောင်းသားဦးရေ50ကိုတသိန်းခွဲကျပ်လုံးနဲ့ထောက်ပံ့ကူညီမှုပေးခဲ့တယ်လို့ဖော်ပြထားပါရယ်ဆလတ်တင်ဆက်ပေးမှာကတော့ရန်ကုန်တိုင်းအတွင်းမှာနန်းထိုင်အောင်စစ်စင်ရေးတွေဇက်တိုက်ပြုလုပ်နေရဆိုတဲ့သတင်းမှာရန်ကုန်တိုင်းစစ်တီတာခွဲကလှုပ်ဆောင်နေတဲ့နန်းထိုင်အောင်စစ်စင်ကြီးကဒီရပိုင်းဇက်တိုက်ဆိုသလိုရန်ကုန်မြို့ထဲမှာစစ်စင်ကြီးတွေပေါ်ဆောင်နေပါတယ်။ဒီကနေ့မော်လွယ်17နာရီခန့်လောက်မှာကြောက်တရားမြို့နယ်တွေကရန်ကုန်မြို့တော်ခမ်းမအနီးမှာဘုံပေါက်ကွဲမှုတွေပြုလုပ်ခဲ့ပါတယ်။ဘုံပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်လူနာတင်ရင်တွေရောက်ရှိလာတယ်လို့လည်းဆိုပါတယ်။အဲ့ဒီနေရာကအကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေလုံခြုံရေးယူထားတဲ့နေရာတစ်ခုလည်းဖြစ်တာပါ။အဲ့လိုပဲစမ်းကြောင်းမြို့နယ်အတွင်းမှာနန်းထိုင်အောင်စစ်စင်ကြီးဖြစ်နေနေရာသုံးခုကိုဇူလိုင်လ29ရက်နေ့မှာဖောက်ခွဲမှုတွေတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီနန်းထိုင်အောင်စစ်စင်ကြီးကိုကိုချင်းမီကိုဖြိုးစရာတော့နဲ့တော်လိုင်းရေးသူရဲကောင်းတွေပြန်လည်နိုးထလာတော့မစ်ရှင်ဖြစ်တယ်ဆိုပြီးတော့လဲရန်ကုန်တိုင်းစစ်တီတာခွဲကပြောကြားထားပါတယ်။တိုက်ခိုက်မှုပြုလုပ်ခဲ့တဲ့နေရာတွေကစမ်းကြောင်းမြို့နယ်အတွင်းကလူဝင်မှုကြီးကြပ်ရေးရုံးရင်တင်းရဲကင်းအပါအဝင်နေရာသုံးခုကိုပြုလုပ်ခဲ့တာဖြစ်တယ်လို့ရန်ကုန်တိုင်းစစ်တီတာခွဲရဲ့တာဝန်ရှိသူတဦးက People's Spring သတင်းဌာနကိုအတည်ပြုပြောကြားထားပါတယ်။အကြမ်းဖက်စစ်ကောင်စီကိုပြစ်မှတ်ထားတဲ့တိုက်ခိုက်မှုကိုအနောက်ပိုင်းခရိုင်ပကဖတက်စိတ်တင်းနဲ့နှစ်တို့ပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ဒါပြင်ဇူလိုင်လ29ရက်ညနေ6နာရီဝန်းကျင်မှာလည်းနန်းထိုင်အောင်စစ်စင်ရေးအဖြစ်နဲ့ရန်ကုန်မြို့အင်းစိန်အချင်းဦးစီးဌာနဝန်ထမ်းအင်အားကအကြမ်းဖက်စစ်တပ်ကိုဘုံးနဲ့ပစ်ပြီးတော့တိုက်ခိုက်မှုပြုလုပ်ခဲ့ပါသေးတယ်။အဲ့ဒီစစ်စင်ရေးကိုရန်ကုန်တိုင်းမြောက်ပိုင်းခရိုင်တက်ခွဲလီကရဲဘော်တွေနဲ့တော့စစ်ပွိုင်းတပ်ဖွဲ့ဝင်တွေကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။နားထိုင်အောင်မျိုးပြစစ်စင်ရေးအရာရပ်ပေါင်း60အတွင်းအကြမ်းဖက်စစ်ကောင်စီပြစ်မှတ်62ခုကိုတိုက်ခိုက်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်ဘက်က80ဦးထပ်မံနဲ့တည်ဆုံက60ကျော်ကပြင်းထန်စွာဒဏ်ရာရရှိခဲ့တဲ့ဆိုပြီးတော့လဲရန်ကုန်တိုင်းစစ်ဒေသခွဲကတည်ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့အကြမ်းဖက်စစ်တပ်ကဟာခါထန်တလန်လမ်းပေါ်ကတရားကိုပြင်ဆင်ဖို့ကြိုးစားနေလို့စီးရီးတင်းမာလာနိုင်ပွဲရှိရာပြည်သူတွေကိုခီးတွာလာခြင်းမပြုဖို့အတွက်ချင်းကာကွယ်ရေးတပ်တွေကသတိပေးလိုက်တဲ့ဆိုတဲ့သတင်းမှာချင်းပြည်နယ်ဟာခါထန်တလန်လမ်းကိုစစ်ရေးလိုအပ်ချက်အရချင်းကာကွယ်ရေးတပ်ဖွဲ့တွေကမိုက်ခွဲဖျက်ဆီးတာပြီးအခုခါမှာတော့အကြမ်းဖက်စစ်တပ်ကအဲ့ဒီတရားကိုပြင်ဆင်ဖို့လှုံ့ဆော်နေတာပါအခုလိုအကြမ်းဖက်စစ်တပ်ကတရားကိုပြင်ဆင်ဖို့ကြိုးစားလာတာကစီးရီးတင်းမာလာနိုင်တဲ့အခြေအနေဖြစ်တာကြောင့်ချင်းကာဝေးရေးတပ်ဖွဲ့တွေကပြည်သူတွေကိုခီးတွာလာခြင်းမပြုရဖို့အတွက်သတိပေးထားပါတယ်။ဟာခါအခြေဆိုင်အကြမ်းဖက်စစ်တပ်ကဇူလိုင်လ28ရက်ကစပြီးဟာခါထန်တလန်ကြားတိမြင့်ချောင်းဘက်မှတပ်အင်အားဖြည့်တင်းတာတွေပြုလုပ်နေပြီးတော့စီးရီးလှုပ်ရှားမှုတွေပြုလုပ်နေတာပါ။ချင်းကာဝေးရေးတပ်တွေကစီးရီးလိုအပ်ချက်အရတိမြင့်ချောင်းကိုတရားကို2021ခုနှစ်နှစ်ကုန်ပိုင်းကတည်းကဖောက်ခွဲဖျက်ဆီးထားတာပါ။
အကြမ်းဖက်စစ်ကောင်စီတပ်တွေကချင်းပြည်နယ်အတွင်းစစ်ရေးလှုပ်ရှားမှုတွေစစ်ကြောင်းထိုးတာတွေပြုလုပ်ပေမဲ့လည်းဒေသခံကာကွယ်ရေးတပ်တွေရဲ့ခုခံတွန်းလှန်စစ်တီးကြောင့်တည်ဆုံးမှုများပြားနေရလည်းဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အနာရှင်အမြင့်ပြည့်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ရမပင်ခရိုင်ရဲ့ဆလင်းကြီးမြို့နယ်မြောက်ချမ်းနဲ့ရမပင်မြို့နယ်အရှိချမ်းပူပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဖြစ်906ရက်မြောက်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကလူထုတိုက်ပွဲအရှိန်မြင့်ကြောင့်ဘုံရန်သူကိုချေမှုန်းကြဆိုတဲ့စကားတွေကိုက်ဆောက်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့တာပါ။ဆန္ဒပြဝဲတွေကိုနယ်မြေမငြိမ်သက်မှုတွေကြားရကပဲတော်လန့်ပြည်သူတွေကနေ့စဉ်လှုပ်ဆောင်နေရလဲဖြစ်ပါတယ်။ဩစတြေးလျနိုင်ငံမဲဘုံမြို့လယ်မှာအကြမ်းဖက်စစ်ကောင်စီကမတရားတဲ့တည်ထန်စီရင်ခဲ့မှုကိုကန့်ကွက်တဲ့ဆန္ဒပြပွဲကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြပွဲကိုဩစတြေးလျရောက်မြန်မာတွေကပြုလုပ်ခဲ့တာဖြစ်ပြီးတော့ကြာဆုံးခဲ့တဲ့ကိုချင်းမီ၊ကိုဖြိုးစရာတော့၊ကိုအောင်သူရဇော၊ကိုလှမျိုးအောင်တို့ရဲ့ဓာတ်ပုံတွေကိုကန့်ဆောင်ပြီးတော့အကြမ်းဖက်စစ်တပ်ဆန့်ကျင်ရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့တာပါ။အဲဒီဆန္ဒပြပွဲကိုနာမည်ကျော်အနုပညာရှင်တအုပ်ဖြစ်တဲ့မင်းမော်ကွန်လည်းတက်ရောက်ခဲ့ပြီးတော့တော်လှန်ရေးဟောပြောမှုတွေပြုလုပ်ခဲ့ပါတယ်။ဆန္ဒပြပွဲကိုလူဦးရေ300လောက်တက်ရောက်ခဲ့ကြပြီးတော့ဩစတြေးလျအစိုးရကိုလည်းပုံမှန်ထိရောက်အောင်လှုံ့ဆော်ပေးဖို့အတွက်တိုက်တွန်းမှုတွေပြုလုပ်ခဲ့တာကိုတွေ့ရပါတယ်။ဖောက်ကတ်မြို့နယ်လုံခင်အုပ်စုတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ဆန့်ကျင်ရေးချစ်တက်ဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကသွေးကြွေးမှဆွေးနွေးစရာမရှိဒန်းတူအခွင့်အရေးရခြင်းရင်ဒန်းတူတိုက်ပွဲဝင်ဆိုတဲ့စကားတွေကိုကန့်ဆောင်ပြီးတော့အကြမ်းဖက်ဆန္ဒရှင်ဆန့်ကျင်ရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့တာပါ။ဒါကတော့ဇူလိုင်လ30ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။